အဲဖမုံမြေလူခဲ့တာကတော့ဖမုံထင်တယ်2003 2004လောက်ရှိမယ်ပေါ့2003 2004လောက်ဖမုံအိန္ဒိယမှာကျောင်းတက်နေစဉ်အချိန်ခါတုန်းကဖမုံရဲ့ဆွမ်းတက်ကမှာပေါ့အခုဒီမှာရောက်နေတယ်မမီးပေါ့မမီးအိမ်မှာစုံရတယ်ဆ iam မနဲ့စုံတယ်အဲ့ဒီချိန်တုန်းကဆ iam တော်တန်းမြောင်ကလူမသိသေးဘူးတန်းမြောင်ဆိုတဲ့နာမည်ကြားလည်းမကြားဘူးကြသေးဘူးပေါ့နော်အဲ့ဒီချိန်တည်းကဆ iam မရဲ့ပရာဟိတစိတ်ဓာတ်ကိုဖမုံကကြိုက်ပြီးတော့နဲ့ဆ iam မနဲ့ဖမုံနဲ့ပေါ့နော်ပရာဟိတလက်တွဲလုံးကြတာပေါ့ဖမုံလည်းဝါသနာပါတယ်ဆ iam မလည်းဝါသနာပါတယ်ဆိုတော့ဖမုံကမြေလူမယ်အဲ့ခေကုံကတော့မြေတွေမကောက်ဖမုံကဖုံးတလုံးပါတယ်မီးရေမြေပေါ့ဖုံးပေါ့ဖမုံကလှူမယ်ဆိုတော့သူလည်းဝမ်းမန်းတသာနဲ့ငါကောင်းတာပေါ့ဆိုပြီးတော့လှူပြီးရဲ့နောက်ပိုင်းကျတော့ဒီဖမုံတို့2015လောက်ကျတော့ဒါကြီးအကောင့်ထဲပေါ်လာတာပေါ့နော်ကျွန်တော်အမြင်ကတော့ဟိုပြောရရင်ကျွန်တော်ဟိုဖုံဖုံတို့ဆ iam မကြီးတို့ဟိုခိုင်းနေအတိုင်းပဲလိုက်လှုပ်တဲ့သဘောပေါ့နော်အဓိကကတော့ကျွန်တော်ရဲ့ငကူတွေကကြီးပဲချက်ရှိခဲ့တာကဒီအသက်ကြီးလာတဲ့ကျွန်တော်ရဲ့အနုပညာရှင်တွေပေါ့နော်ကျွန်တော်နိုင်ငံရဲ့အနုပညာရှင်တွေနားခွေရပေါ့အေးချမ်းစွာနားခွေရနေရာတစ်ခုပေါ့နော်ကျွန်တော်တို့လှုပ်ကြမယ်ဆိုတဲ့အစီအစဉ်ဟိုးလုံးနဲ့ကတော့ကျွန်တော်တို့အသီးသီးမှာတော့ရှိခဲ့ကြတယ်အဲနောက်ပိုင်းကျတော့ဆရာတော်နဲ့ဟိုအမကြီးနဲ့ကူအောင်ပြီးတော့အဲ့လိုလုံးဖြစ်သွားတဲ့အခါကျကျွန်တော်လည်းဝမ်းသာအရဝိုင်းပြီးတော့ကူညီကြတာပါဟုတ်အနုပညာရှင်တယောက်အနေနဲ့ကျွန်တော်လည်းကြီးလာရင်ဘာဖြစ်မှန်းမှန်းကျွန်တော်ကိုယ်တိုင်လည်းမသိဘူးလေဒါပေမဲ့ဒီလိုမျိုးဟာလေးကိုကျွန်တော်တို့မလုံးနိုင်တဲ့အချိန်မှာလုံပေးရတဲ့အတွက်ကြောင့်တော့ကျွန်တော်ကတော့စိတ်ထဲမှာတော့အများကြီးပျော်လဲပျော်တယ်အပီးတိလည်းဖြစ်တယ်ဗျဟုတ်ဒီမှာရှိနေအဖိုးအဖွားတွေကအသက်သာကြီးသွားတယ်ဗျသူတို့ရဲ့အနုပညာဖန်တီးနိုင်စွမ်းတွေကဒီအတိုင်းအရင်အတိုင်းပဲရှိနေတော့မှာပဲရှင်ရတဲ့အတွက်ကြောင့်လည်းဆက်ပြီးတော့သူတို့အနုပညာဖန်တီးဖို့အတွက်ကိုနေရာလေးတစ်ခုနဲ့အဲ့လိုပေါ့နော်လှုပ်ပြီးတော့ဘေးနားကဝိုင်းပြီးတော့လှုပ်ပေးကျင်တယ်ဗျအဲ့သူတို့ရဲ့ဘောလွတ်လပ်စွာအနုပညာဖန်တီးခွင့်ကိုဆက်လက်ပြီးတော့ရှင်သန်သွားစေကျင်တယ်အဓိကအဲ့ဒါပါပဲကျွန်တော်ဟုတ်ကဲ့အနုပညာသမားဆိုတာကတောကရောက်နေတဲ့ပုံကိုယ်ကြီးတောကပြောက်အောင်လှုပ်ပေးတာအနုပညာသမားတွေရဲ့အလုပ်ပေါ့ဒါကြောင့်မို့ဒီတောကကင်းဝေးအောင်လှုပ်နိုင်တာကဖုံးမလို့နှစ်နည်းပဲရှိတယ်လော့ကီနေနေဆိုရင်ဒါအနုပညာသမားတွေပဲဟိုဖြည့်ပြအောင်လုပ်နိုင်တယ်နောက်နောက်တခါ depression ဖြစ်နေလို့စိတ်ကြယောဂဖြစ်နေရင်လည်းတောကရောက်နေရင်လည်းဖုံးတို့ meditation နဲ့လုပ်ရင်လည်းရနိုင်တာပေါ့လေဒါကြောင့်မို့ဖုံးကြောင်းဝင်းတဲ့ကအဆုံရှိတယ်ဘာလို့ဆိုဟိုလူကောင်းတွေအတွက်လည်းရိတ်တာရှိတယ်ဘဝနေဝင်ခြင်းစောင့်နေတဲ့အဖိုးဖွားတွေအတွက်လည်းဒီမှာတောကပြောက်နိုင်ယောဂပြောက်အောင်ပေါ့နော်လုပ်ပေးနိုင်တဲ့အရာတွေလည်းဒီအနုပညာစီစာကြီးမှာအများကြီးရှိပါတယ်ရုပ်ကျင်သဘေစာပေဂီတပကြီးပပုကာတွန်းပေါ့နော်အကွန်ပေါင်းကြီးထဲမှာလာပါဘသူလာလာတော့ကပြောက်စီရမယ်ဘုံကဖိတ်ခေါ်ပါတယ်အဲ့ဒါလေကျွန်တော်တို့အနုပညာတွေဆိုတဲ့ဥစ္စာကကျွန်တော်တို့လှုပ်ရှားနေတဲ့ကာလမှာတော့မသိတာဘူးလေဒီအနုပညာအလုပ်တွေကိုဖန်တီးနေတယ်ကျွန်တော်တဖြည်းဖြည်းနဲ့အသက်တွေကြီးလာကြတယ်အဲနောက်နေ့ချင်းဆိုတဲ့ဥစ္စာလည်းကျွန်တော်တခါတည်းကျမေ့လျော့နေကြတာပဲလေအဲ့ဒါအလေးနဲ့ပတ်သက်ပြီးတော့နည်းနည်းခေါင်းထဲမှာယင်ထဲမှာထည့်စေခြင်းနဲ့ပြီးတော့ဒီမှာလည်းဒီလိုမျိုးရိပ်သာကြီးရှိတယ်ဆိုတော့ပေါ့နော်ကျွန်တော်တို့မိသားစုဝင်တွေအနေနဲ့ဒီထဲကိုလာပြီးတော့ပူပေါင်းဆောင်ရွက်ကြဖို့လည်းကျွန်တော်ဖိတ်ခေါ်ကြပါတယ်ခင်ဗျဟုတ်ကဲ့